မိတ်ထီလာမျိုးဟာ2015ရွေးကောက်ပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီမဲရှုံးခဲ့ပြီး2019ခုနှစ်ဖွံ့ဖြိုးရေးပါတီရဲ့အောင်မြင်အဖြစ်သတ်မှတ်ခံရရတဲ့မျိုးဖြစ်ပါတယ်။တမတော်တရင်တက်ဖွဲ့တွေများတဲ့မျိုးမြို့သားရေးလှုပ်ရှားသူတွေခြေကုပ်ယူထားတဲ့မျိုးဖြစ်တာရဲ့2019ခုနှစ်မှာဖြစ်ပွားခဲ့တဲ့ဘာသာမတူလူ့အဖွဲ့အစည်းနှစ်ခုကြားကအထီးဂရုံးပြသနာရဲ့ကြောင့် 2019ခုနှစ်ရွေးကောက်ပွဲမှာNLD ပါတီရှုံးနိမ့်ခဲ့ရတဲ့မျိုးဖြစ်ပါတယ်။ဒါပေမဲ့ပြီးခဲ့တဲ့နိုဝင်ဘာ10ရက်နေ့ကကျင်းပခဲ့တဲ့အထွေထွေရွေးကောက်ပွဲမှာတော့တရင်တပ်ဖွဲ့တွေအများကြီးတည်ရှိတဲ့တိုင်းဒေသကြီးလွတ်တော်အမှတ်1မဲဆန္ဒနယ်မြေပါဝင်မိဒီလာတနယ်လုံးမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီမဲအနိုင်ရခဲ့တာနဲ့အတူဒေသခံတို့ပျော်ရွှင်စွာအောင်ပွဲခံခဲ့ကြတ
ye bada ye ti giong jama, doka yauke jayare, medila mugan, islam bada winile bawun chibare. Truri bagu myolimbi eneri badi go me teke jara bale. No, no, we were in Lumchibu, Ludi, so no, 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 เจ้าชิมลาเปี่ยวตั้วแก่ยาตูวาตูฮาตุบะวินจินตูမျိုးมาลงจုံเสิกฉะซวนเนี่ยโลกไก่ซาตอกขึ้นยาบ่မျိုးเล่นနေตูเตี่ยวဖြစ်ပါတယ်ชวยไซนตะคู่มาอย่างเวลุจายากะนี่ซะเลยปยัตนาจ่อ 真的真的没对呀，罗，啥皮巴嘞？就那阿萨个西阿米，就那阿爹，我那年代嘛，就那皮包的嘞，就那生米罗包的嘛，那边啦，罗包皮都把面包皮都做皮包的哦，盐油就那阿那么挤，那么就那油条罗来挤呢，就那卤蛋来挤呢，就那腌呢，就那把刀皮啦，白马肉、白肉皮，就那啥啥来包的那啥啥皮都，那谁都弄巧皮都，那一包嘛就那，再呢，就那。 อันนี้มีจีนที่ไปกันไหมเนี่ยแล้วก็จะเราก็จะมาเสียดายตรงนี้เอาไปถ่ายนี่จ้ะนั่นนายต้องเราจะเอาไปล้างมีล้างไหมเนาะแต่พวกมันมีเอาไปลงมีเอาคอลายมันต้องสูบไปเราจะเอาไอ้นั่นเองไอ้เสียบอลด้วยเลยมาเศร้าไปเราจะเอาไปจีบไปเราจะเอาเนี่ยได้มวยไปเราเอาลงมีเอาคอมาแล้วสูบไปเราเอาถ่ายนี่ถ่ายนี่นั่นเนี่ยจะเราจะกันไหมเนาะเยอะตัวนี้ดีจีบอ่ะแล้วเราสั่งงานยุ่งกับเพื่อนกันนี่อาณาญาอะไรสู้ยาเล็ดเท่าไหมเยอะเสมอ ตับเชื้อมูเรกูมุ่งจงด้วยแกยาดูอะคุณนั่นเท่านั้นเสียอยู่กับเพื่อนกันในพิลามะสุยาเล็ดเท่ามาเลยที่ดูเรกูเงี้ยหน้าเบี้ยบุเนี่ยบาดายไอ้ที่เกี่ยวนี่มันพี่เอาเทนชูนายบุไม่ทีละก็อิสลามบาดาวินเมสันนาชินีก็โยนเล่นนี่จาระวะเนี่ยเอาชูนี่เดลูเรียเอาลูเรียมาคู่เดลเลยบาคุยมามชีคู่บอกยังใส่จังจูเดลูเรียจีเบลีแล้วเนี่ยดาเล่เมลูโรเทเน โกบอลียันยันดาดาพี่เลี้ยงมาเย็นเมื่อเราดอเยสเซลาบุลูโรเทน่าเลยยิ่งเอาช่องนี้เลยลูกยิ่งเยสเซเซดีพี่นี่ดารีตันนี่ดารีพี่นี่ดารีกูมีสิ่งเชี่ยวมาเมียนเลยยังหันดังงานเมียมุสลิมพงนี้เมียกงตัดพี่นี่ดารีกูมีด้วยนี่ดารีกูดีแม่เปียงบีมาโรดูตัดดารีพี่ดารีกูบอกเยสเซดารีโรกูมาจงบุโรมาจงโนราบอู ดีเนี่ยปูบีเบี้ยงเลยตัวเลยไม่รู้เทเน่โปเทเน่เลยกูบอกปูหน้าตัวเลยไม่รู้เทน่าวะอารมณ์อยู่อู้สอนอันนี้ว่าเบี้ยวเลยว่าไม่เอ้ยไม่เอ้ยปูรอดตาตมีดีอ่ะตีตัวเองตาไม่เอ้ยสุดละไม่บ้าสุดละแต่ตาตมีอยู่ยันตีปูไปลูรอดอะไรแต่เราไปดูแบบพี่ดูลูรูเทเน่เมียพี่ดูลูรูบ่าวพี่ยันตีปูไปลูรอดอะ နှောင်းဆက်သုံးအတီကယုံဖြစ်စဉ်အတွင်းမှာနေအိမ်တွေမိရှုပ်ဖြစ်စည်းခံခဲ့ရတာကြောင့်လူကောင်းများစွာအိုးအိမ်မဲခဲ့ကြပါတယ်မိရှုပ်ခံခဲ့ရတဲ့နေအိမ်တွေခြံဝင်းတွေဟာအခုအချိန်ထိပန်းရှင်တွေစီမရောက်သေးကြောင်းသိရပါတယ်အဲဒီလိုအိမ်ပြန်မရသေးသူတွေထဲမှာဒေါက်ကင်ဆန်မြည်ကြီးလည်းအပါအဝင်ဖြစ်ပါတယ်
အဲ့ဒီဖြစ်စဉ်ဖြစ်ပြီးခရဲကတန်လဲနေထိုင်ခွင့်မရခဲ့ကြတဲ့နေအိမ်တွေကိုတန်လဲရရှိဖို့နဲ့နေ့တွေကြောင်ပိတ်ထားခဲ့တယ်။ဘာသာရေးအဆောက်အုံတွေကိုလည်းတန်လဲဖွင့်လှစ်ပေးဖို့လိုလားနေကြပါတယ်။ဘာသာရေးအထီးကျုံဖြစ်ပွားခဲ့မှုတွေမိထီလာမျိုးကအစ္စလာမ်ဘာသာဝင်တို့နေထိုင်ရာရက်ကွက်တည်တဲ့မှာယူကဝဲကာလအတွင်းဘာသာရေးအကြောင်းပြပြီးရန်စမှုတွေကနေပြဿနာနောက်တစ်ကြိမ်ထပ
။တနေ့ကျေးဒီကျွန်တော်ရှိတယ်။တနေ့ကျေးဒီရှိတော့ဆိုမနေ့ညတော့တဘာပေါ်မှာဟိုစံခန့်ရရနေပြီးတော့ NLD အင်ယူဝတ်စုံဝတ်ပြီးတော့ပြဿနာရှာလို့ပဲဖြစ်ဖြစ်လူမျိုးဘာသာဖွဲ့ထားလို့ပဲဖြစ်ဖြစ်ပေါ့နော်။ဟိုအောင်ပွဲခံလိုက်တဲ့ပေးလိုက်တဲ့ပေါ့ကျွန်တော် NLD ကိုပေးလိုက်တဲ့ပုံမှာနိုင်ပြီကြ။နိုင်လိုက်တယ်ဆိုတော့ပျော်ရွှင်မှုကတော့လူတိုင်းမှာရှိကြတာပေါ့အဲ့ဒီပျော်ရွှင်မှုရှိတယ်လို့ရှုံးနေတဲ့သူကလည်းပောက်ပွဲမှုဆိုတော့ရှိတာပေါ့အဲ့လိုရှိတဲ့အပေါ်မှာတယောက်နဲ့တယောက်လေးတွေအမြင်မကြည့်တာလေးတွေအဆုံးအထင်းတွေပေါ့ဘာလို့ဒီဖြစ်တဲ့ပြဿနာလေးကိုမင်းကပေါ်ကြတယ်ကျွန်တော်တို့ဒီပန်းညံပေါ့ပန်းညံနားလေးမှာပြဿနာတက်ကြတက်ကြတော့အင်းကြီးလေးချွတ်ပြီးတော့အင်းကြီးကျွန်းနဲ့ NLD ဝင်လာတာလေနားမှာထပ်ပြပနာတက်မှာကြောက်လို့တိုးတဲ့နေလေဖြစ်ပြီးအွန်လိုင်းဆက်ပြီးတော့ NLD ဝတ်စုံနဲ့ဆန်ကျင်ဘာရောက်နဲ့လူပနေရောက်ကြီးသွားတယ်ဆိုလမ်းပြုံးလို့ရှိတယ်အဲ့တော့တို့ကဘယ်လိုပြောမလဲအင်ကြီးချုပ်ပြီးတော့ကျွန်တော်တို့ရက်ပုတ်ကိုပြန်ပြေးလာအဲ့ဒါမင်းညာရက်ဆန်ကပွဲပဲအဲ့ဒါအော်ဘတ်တော့ဆန်လိုက်တဲ့အတွေ့အဲ့လိုလေပျော်ရွှင်မှုကတော့ရှိကြတာပေါ့နော်ပို့ပေးလိုက်တဲ့ပါတီရဲ့နိုင်မှုအပေါ်မှာဆိုနည်းပြောဆိုမှုတော့ရှိကြတာပေါ့အဲ့မှာလွတ်လပ်တဲ့ပြောဆိုမှုအပေါ်မှာပြဿနာရှာတဲ့လူတွေကရှာတော့ဒီလိုလေးထိုက်ရမ်းလို့ဖြစ်တာတော့အသေးမောလေးဖြစ်သွားလာတော့အကြီးကြီးမားမားကြီးကဖြစ်သွားလိမ့်မယ်ဆိုလို့ရှိရင်ကျွန်တော်မိလာမျိုးကရင်းနှီးမနာထပ်ဖြစ်မှာလေလူမျိုးရေးဘာသာရေးတွေကတချို့တော့လည်းဒီနေ့ချေဒီတက်ခတ်ပြီးနေတော့ပိုလဲမှုတွေကတော့ရှိနေတာပေါ့လူကိုလူလိုမမြင်မနဲ့သာနာစိတ်ပေါ့မဲကြတဲ့လူတွေရှိတယ်လို့ကောင်းကျိုးတစ်ခုကိုဖြစ်လာမဲ့ဟာကိုဆိုးကျိုးဖြစ်အောင်လုပ်တဲ့သူတွေလည်းရှိနေကြတယ်ကျွန်တော်တို့အဲ့ဒါမြောက်ဝါထင်နေကျွန်တော်တို့တွေ့နေရတယ်ဘာသာရေးကိုအတုံးချရန်တိုက်ပေးမှုတွေခွဲခြားဆက်ဆံခံရမှုတွေရှိနေသေးတဲ့မိထီလာမျိုးအတွက်စစ်မှန်တဲ့ဒီမိုကရေစီကိုသာလိုချင်တာလို့အစ္စလမ်ဘာသာဝင်တို့ကဆိုကြပါတယ်အခုအချိန်မှာတော့ကျွန်တော်တို့ကဘယ်လိုပြောမလို့ဆိုတော့ပေါ့ပဲလို့じゃဆန်းရဲ့ချိန်လို့ပဲပြောအောင်ပေါ့နော်ဘသူဘေးဝါဆိုတော့ကျွန်တော်တို့ကလေလောင်းကိုရှောင်းအောင်မသိသေးတဲ့အခြေအနေပေါ့ဒီမိုကရေစီကျွန်တော်တို့ရဲ့ရည်ရွယ်ချက်ကမဲပေးခြင်းဒီဒီမိုကရေစီရဲ့အတိုင်းအတာပေါ်မှာကျွန်တော်တို့ကကြည်လူပြီးတော့ကျွန်တော်တို့ရဲ့တက်တာမှာဒီမိုကရေစီဆိုတာကြားလည်းမကြားဘူးနိုင်ငံတကာမှာတော့ကျွန်တော်တို့ဒီမိုကရေစီဆိုတာရှိတယ်ကျွန်တော်ဗမာပြည်မှာကအခုကပေါ်ပဲပေါ်ပြီးပေါ့ဒီမိုကရေစီဆိုတာဖြစ်ပေါ်လာတဲ့အပေါ်မှာဒီမိုကရေစီကလွတ်လပ်ခွင့်ရှိတယ်ပြောဆိုပိုင်ခွင့်ရှိတယ်လွတ်လပ်စွာကိုယ်ပွယ်ပိုင်ခွင့်ရှိတယ်အဲ့ဒီအပေါ်လေးတွေမှာကျွန်တော်ကဒီမိုကရေစီကိုလိုလားတဲ့အတွက် NLD ကိုကျွန်တော်ကမဲပေးခြင်းဖြစ်တယ်2013အထိကယုံဟာဘာသာရေးကြောင့်ဖြစ်တာမဟုတ်ပဲသွေးထိုးလုံးစုံမှုကြောင့်သာဖြစ်လာတဲ့ပြဿနာအတွက်ဘာသာရေးကိုအယောင်ဆိုးခံလိုက်ရတာဖြစ်တယ်လို့ယုံကြည်ပြီးဘာသာမတူတဲ့လူအဖွဲ့အစည်းနှစ်ခုကြားမှာတန်လေသဟဇာတဖြစ်ရေးကိုလှုပ်ဆောင်ကြဖို့လိုတယ်လို့အထိကယုံကာလအတွင်းကဒုက္ခရောက်ကြသူတွေကိုကူညီပေးခဲ့သူဆရာတော်ဦးဝီတုဒ္ဓကမိန့်ကြားပါတယ်ကိုကြီးတို့မှာဒီမှာနေစဉ်ကာလနှစ်ပေါင်း40လဲကျော်လာပြီဘောနော်နေစဉ်တော့ ਨੇ 16 နှစ်သားလောက်တဲ့ဒီရောက်လာတာ။အဲ့အချိန်ကာလတုန်းကဘုန်းကြီးတို့ဆုံးခံတယ်ဆိုတာဟိုနိဇာရဆုံးခံရတာ။နိဇာဆုံးခံကြတခါတူကြတော့လေအစ္စလာမ်ဘာသာဝင်အိမ်နဲ့ရောက်တာ။အဲ့တော့ဘုန်းကြီးတို့သုံးသက်တို့ရတာကတော့ဘာသာရေးကြောင့်တော့မဟုတ်ဘူး။ဘာသာရေးကအယောင်ဆိုးခံလေရ။ခုချိန်ဒီလည်းပဲဒီပုံစံလေးတွေပဲတွေ့ရတာလေ။လူမျိုးပြိပကဆိုလေဒီလူမျိုးနှစ်ယောက်ရှိနေအများတန်းသူကပြိပကဖြစ်နေမှာပဲလေလူမျိုးကြောင့်လည်းမဖြစ်နိုင်လူမျိုးပဲတွေအများကြီးရှိတာမိလာဆိုတော့တက်နေဆိုတော့ကချင်တွေလည်းရှိတာကရင်တွေလည်းရှိတယ်ရခိုင်တွေလည်းရှိတာရှမ်းတွေလည်းရှိတယ်လူမျိုးပြိပကလည်းမဟုတ်ပြန်လက်ရှိအချိန်ထိလူတိုင်းအတွက်စိတ်ချလုံခြုံမှုမရှိနိုင်သေးတဲ့အခြေအနေကနေဘာသာမတူတဲ့လူအဖွဲ့အစည်းကြားကတဦးနဲ့တဦးပြန်လည်ပြီးသဟဇာတဖြစ်တဲ့လူအဖွဲ့အစည်းတစ်ခုဖြစ်လာဖို့အတွက်ယုံကြည်မှုကိုတည်ဆောက်ပြီးသွေးတော်လုံဆောင်မှုကိုစဉ်းစားချင့်ကြိမ်နိုင်အောင်လုပ်ဖို့လိုတယ်လို့ဆရာတော်ကရှုမြင်နေပါတယ်။အဓိကတော့သူနဲ့သူအပြန်အလှန်ပေါ့နော်မေတ္တာတရားထားနိုင်တော့ဒါတော့အကောင်းဆုံးချက်ပေါ့နော်။
အဲ့တည်းမှာရေးကြည့်တာတော့ဟိုယုံကြည်မှုပေါ့ဟိုသူနဲ့တို့ယုံကြည်မှုရှိနေရင်ကောင်းတာပေါ့နော်ယုံကြည်မှုရှိနေရင်တော့ဘာမှပြဿနာမရှိဘူးယုံကြည်မှုကိုဟိုပြည့်ပြားစေတတ်တာတော့တန်တရားစိတ်ပေါ့တန်တရားစိတ်ကယုံကြည်မှုကိုပြည့်ပြားစေတတ်တယ်အဲ့တန်တရားစိတ်ကိုကြတော့ဘသူကအဲလုံဆော်တာတော့ဆိုရင်နီးမှဝင်းကျင်မှရှိနေတဲ့ပုံစံတွေဟုတ်ပဲတမျိုးပေါ့ဒီပုံတမျိုးပေါ့တန်တရားမဝင်ဝင်အောင်ပြောတဲ့သူပုဂ္ဂိုလ်ရှိနော်အဲအဲ့ဒီဖွဲ့စည်းအဲ့ဒါအင်အားကြီးလာလေတန်တဲ့စိတ်များတန်တဲ့စိတ်များလာရင်ယုံကြည်မှုကြောင့်တော့ပြပြယုံကြည်မှုကြောင့်တော့မှမရှိဘူးဆိုရင်ဒါပြတိပက်ကဖြစ်မှာမေဒီလာမြို့ကန်အစ္စလမ်ဘာသာဝင်တွေကတော့စိတ်လုံးကြုံစွာနဲ့ကိုစီဝါရဲ့ကိုလုံးပြီးအေးအေးချမ်းချမ်းသာနေလိုကြပြီ2013ခုနှစ်ကကြုံတွေ့ခဲ့ရတဲ့အဖြစ်အပျက်မျိုးအဲ့ဒီအဖြစ်အပျက်ကြောင့်ပေါ်ပေါက်ခဲ့ရတဲ့ဆုံးရှုံးမှုမျိုးကိုမလိုလားတော့ဘူးလို့ဆိုကြပါတယ်အဲ့ဒီမျော်လင့်ချက်ကိုဖြည့်ဆည်းပေးနိုင်မယ်လို့မျှော်လင့်တဲ့အတွက်လည်း NRI ပါတီကိုမဲထည့်ခဲ့ကြတာလို့ဆိုကြပါတယ်ခင်ဗျာအေးချမ်းချမ်းပုံမှန်လဲပတ်နေဝင်ရတူတာဟိုဟိုကနေပြီးတော့ဟိုပြည်တိုင်းဒီပြည်အဲ့လိုဒီမပြေးခြင်းအဲ့လိုဒီအလုပ်တွေမလုပ်ခြင်းဒီနောက်ဆိုရက်တက်လာရင်တော့အေးချမ်းနေရမယ်ဆိုတဲ့အတွေးမျိုးပဲထားခဲ့ပြီးတော့ NRI ကိုမဲထည့်ခဲ့တာအော်အမေစုတက်လာပြီဆိုရင်ဘာဖြစ်လာမလဲအဲ့လိုအေးစေးနေရမယ်ဆိုတဲ့အဒရင်းတွေသူ့ကိုမေးထည့်ခဲ့တာ